ကျွန်တော်ဒါကပထမဆုံးပေါ့နော်စိတ်စားထိုးခွင်းလေးလုံးပါဆိုမိငါတော့အလွယ်ပေါ့နော်ခြားလို့တော့ဒီခွင်းလေးလုံးတော့တနည်းရှိတယ်ပေါ့နော်ညံလာမသိဘူးနောက်ဆုံးအဲ့ကဒီလိုလက်တန်းကြလေးတွေညံလာပြီးရင်ဒီပေါ်ဒီလိုလေးခိုင်မယ်ပေါ့နော်ဆိုကြတယ်စားထိုးကတော့မခိုင်ပါဆိုလို့လို့နှစ်ရက်လောက်ရစ်တယ်မိငါတော့ဒီရစ်ပဲရစ်ပါတယ်လက်တန်းကြလေးရဲ့အချိန်နဲ့ဒီပေါ်နေလို့လေးခိုင်တယ်ပြီးရင်ခြေစာလေးကိုခိုင်ပြီးတော့ဒီလိုလေးခောက်လိုက်မယ်အဲ့တဲ့ဝက်ကလေးထိုးပြီးတော့ခြေလေးကိုအတိတ်ကနေခြေပြေလေးဆွဲလိုက်ပြီးကျက်လိုက်ခွင်းလျှောလိုမျိုးလေးဖြစ်သွားရပါတော့ဒါလေးကခွင်းအရှင်လေးပြီးရင်ပထမဆုံးကျွန်တော်တို့ဒီတန်းအဲပထမဆုံးကချင်းပေါ့နော်ချင်းကကြတော့ဒီလိုဘယ်ဥလိုမျိုးပေါ့နော်အဲ့လိုဝိုင်းလေးနဲ့ပြအဲ့ဒါကချင်းချင်းကဘယ်လိုမျိုးလဲဆိုဒီလိုမျိုးအဲဒီခြေအောက်ကနေအကုတ်သွားပြီးတော့ဆွဲယူလိုက်မယ်ဒါဆိုရင်တစ်ခုနော်ကနခုခြေဝါးက3ခုဒါတအားကြီးကျက်နေအောင်ဆွဲအောင်နော်4 5 6 9 10 10နော်ဖုန်မီရောချင်းလို့ခေါ်ပါတယ်နော်